the Savior said, thy strength indeed is small. Child of weakness, watch and pray. Find in me thine all in all. Jesus paid it all to him I owe. Sin had left a crimson stain, he washed it white as snow. Oh, now indeed I find thy power and thine alone can change the leper's spots and melt the heart of stone. Jesus paid it all to him I owe. Sin had left a crimson stain, he washed it white as snow. ရောက်စီတိုင်းကိုတောချာနေညအစီအစဉ်ကနေကြိုဆိုပါရယ်ခုလိုမျိုးအချိန်တိုင်းကောင်းကိုပြင်ဆင်ပေးတဲ့ယေရှုဖျားရှင်ရဲ့နာမတော်ချီးမွမ်းပါရယ်ဒီအစီအစဉ်မှာကြည့်ရှုပြီးတော့မှခွန်အားယူသောယုံကြည်သူဓမ္မမိတ်ဆွေညီကောင်မောင်နှမရောက်စီတိုင်းကိုယေရှုနာမဖြင့်နှုတ်ဆက်ပါရယ်ရောက်စီတိုင်းပေါ်မှာဖျားရှင်ကတည်တပံကောင်းကြီးချပေးပါစေပထမဆုံးအနေနဲ့အချိန်တိုင်းကိုဖျားသခင်စီမှာစက္ကန့်အနံပြီးတော့မှဆုတောင်းကြပါစို့တရှင်တော်မူသောသခင်ယေရှုဖျားကိုရောရဲ့နာမတော်ချီးမွမ်းပါရယ်ကိုရောဖျားရှင်ရဲ့လမ်းပြပို့ဆောင်ခြင်းတသက်ကြောင့်သာလျှင်ဒီညဒီအချိန်ကိုလည်းပဲရောက်ရှိနိုင်ပြီးဒီလိုမျိုး online ကနေပြီးတော့မှခွန်အားယူနိုင်ကြသောခွင့်ကိုပေးတာဖြစ်ပါတယ်အဲ့ဒီအတွက်ကိုရောယေရှုတင်ပါတယ်ဒီညအစီအစဉ်များအားလုံးကိုကိုရောဖျားရှင်ရဲ့လက်တော်နဲ့အနံပါတယ်ဒီညဒေသနာဝင်ငှားမဲ့ဆရာရဲ့အသက်တာပြင်ဆင်မှုအယုတ်စီတိုင်းကိုရောဖျားရှင်ကောင်းချီးမင်္ဂလာပေးပြီးဂျာနာတော်သူအားလုံးရဲ့အသက်တာမှာတိဆောက်ရှာတဲ့သူအတိတ်တော်ဝိညာဉ်ခွန်အားများဖြစ်စေပြီးအတင်းတော်အတွက်ကောင်းချီးမင်္ဂလာဖြစ်စေတော်မူပါအချိန်တိုင်းအားလုံးကိုကိုရဖျားရှင်လက်တော်နဲ့အနံနဲ့အရာခက်သိမ်းသည်ကိုရဖျားရှင်ရဲ့နာမတော်ဘုန်းတော်ထင်ရှားဖို့လုံငါဖြစ်စေပါမည်အကြောင်းသခင်ယေရှုကိုရောရဲ့နာမကိုမြည်ပြုလက်ယူတည်လေးမြတ်စွာဆုတောင်းကြပါ၏အာမင်ဒီညမှာကျွန်တော်တို့အားလုံးကိုနှုတ်ကပတ်တော်အဖြစ်ခွန်အားပေးမဲ့သူကတော့ဆရာကြီးတိတ်ခါတော်ရဆရာပါမောင်ဖြစ်ပါတယ်ဆရာကြီးတိတ်ခါတော်ရဆရာပါမောင်ဟာဆိုရင်မြန်မာနိုင်ငံ United Pentecostal အသင်းတော်ရဲ့ဂိုင်းချုပ်ကြီးလည်းဖြစ်တယ်လို့ဌာနချုပ်အသင်းတော်ရဲ့ဒီနောက်ဆရာလည်းဖြစ်ပါတယ်သူရဲ့ပြင်ဆင်မှုပေါ်မှာဖျားရှင်ကောင်းကြီးပေးပါစေဆရာကိုယေရှုနာမဖြင့်ဖိတ်ခေါ်ပါတယ်ဖျားရှင်ကောင်းကြီးပေးပါစေဒီကနေ့ညတောက်ကြနေညမှာ online အဖြစ်နှုတ်ကပတ်တော်ခွန်အားပေးပြီးတော့မှအတူတကွကိုဥပယကိုဖို့အတွက်ဖျားနေပြင်စီပေးတော့ကျွန်တော်ရှင်နာမတော်ထူပေးချွမ်းပါတယ်ဆိုဒီညမှာကျွန်တော်ဒီအနေငယ်ခွန်အားပေးခြင်းနဲ့ဒီနှုတ်ကပတ်တော်လေးကိုကျွန်တော်အရင်ဖတ်မှာဖြစ်ပါတယ်ဓမ္မအစာဆိုရင်တတိယစာဆောင်အခန်းကြီးဆက်စီအခန်းငယ်30မှာဖြစ်ပါတယ်ဓမ္မအစာဆိုရင်တတိယစာဆောင်အခန်းကြီးဆက်စီအခန်းငယ်30မှာဖြစ်ပါတယ်အေလိဇကငါအနီတော်လာကြလောဟုလူများကိုခေါ်တိအတိုင်းလူအပေါင်းတို့သည်အနီတော်လာကြ၏ထိုအခါအေလိဇသည်ပြိုပြတ်သောထာဝရဘုရား၏ပလင်ကိုရှင်းလင်းပြီးမှတင်းဤအမေကဣတိလဖျားမိဟုသောထာဝရဘုရား၏ဘေဒတော်ကိုခံရသောဇာကုတ်တာအမျိုးအနွယ်အကြီးအတွက်အတိုင်းစုပ်တစ်ဆက်နှလုံးကိုယူရထာဝရဘုရား၏နာမတော်အဖို့ရစ်ပလင်ကိုတေပြီးမှမျိုးစစ်နှစ်သိန်းလောက်ဝင်နိုင်သောကျုံကိုရစ်ပလင်ပါလေ၌တူးလေ၏ဒီထိပဲကျွန်တော်ဖတ်မှာဖြစ်ပါတယ်နှုတ်ကပတ်တော်ကအရောက်တိုင်းအတွက်ဖြစ်နေဆက်လက်ကောင်းကြီးချပေးပါစေဒီကနေ့ဟာဒီမှာအေလိဇကဖ
ยาทารพยานามาดออภุยิบเปลิงโกตีบีมาสุบดิมาพบทาระพี่เดมสุดนี้มาจนดีอันนี้ไงความเป็นสิ่งในนกกระปดอยของสิ่งอะไรมิมีเอยิบเปลิงโกอติเปลี่ยนเลยเปลี่ยนปิงเจ้าบาสูมิมีเอยิบเปลิงโกอติเปลี่ยนเลยเปลี่ยนเลยเปลี่ยนปิงเจ้าบาสูสุบดิจนดีกันเนี่ยอันนี้ไงอันนี้ความเป็นสิ่งนั้นพี่บาร์เองสุดเอลิซาโปรเฟตพิวเนตชิงมาอีติลาลุมิโอเอสิงเพยิงอาฮาพิเดตูจนิเตียมิพยาเจซิเบลพิเดสุดตัวดอกมีอาจียอร์ขาจรอดิมาเคริดชาวนามาตุงหิลุงตัวปุ่งนาพิเดดอกยามาสุโลตัวปุ่งพิโรมาอันนี้ตัวปุ่งเนี่ยกันเนี่ยพิจารณาขึ้นมาพิจารณาสุดเอลิซามิงทับบิโรมาอีดีลาสิงพิมิงจีอาฮับโกตัวที่บ้าสุบิโรพิโอเรเอลิซาก็เลยอาฮับมิงจีโอตูเจ้าเดบาพิโลเลสุดอาฮับมิงจีเนี่ยตัวมิพยาเจเซเบล่าทาร์พยาคุกวยตัวตุดีมฮบูบาลาพยาคุกวยตัวตุดีพิเดอะไรก็จะรอพยาตะกินใครเนี่ยอยากตัวมิงยัดข้าจรตูปุ่งเนี่ยเคเรช่องกันเนี่ยเปลี่ยนเทปีรมาอามินจีสิตัวเองตัวข้าจรอามินจีอะตูที่ข้าจรตูบลูบาปิโอเดเลสุดทิ้งดีอีติละอเมียก็น้องเสตอตูมันตลอดเมลีอามินจีอะตูที่ข้าจรติงาเรอีติละลุเมียก็น้องเสตตูมฮูลาสุปริปิโอเดอะไรก็จะรอเอลิซาบาบิโอเดเลสุดเอลิซากางาตีอีติลามิโกมนองเซตีเนติงเอสุเอมิโรตีทารพิยาอีปิงเอตยาโกสุจีบาลาพยาโกสิกตพิอีติลามิโกนองเซจับบีเดเอลิซางาอีติลาลุมิโรโกนองเซตอตุมโฮบูเดตีเนติงเอมิโริยาบาลาสิพยาโกกุกุยปิโรมาทารพิยาโกสุเบปรีอิลาลุมิโรโกต้องเสบีสุบิโรพิโอไลเดียมพิโอไลข้าจรออาริมาพยาตะคิงบาพิโอเดเลสุโรดิมาเอลิซาบาพิโอเดเลสุโรกาเมตงปมาตัวพิโรมาบาลาพยาดิเนปูจอเตกะลุปูตเวพยาติงโกกะตูไขนาพิเดสุโรอาริกาเมตงปัวเบมาสิเดเลสุโรกาเมตงปัวอีติละไทม์ปีเนฟินิปสุเรคานันไทม์ปีเอเนสมาสิโตตงกุมพิเดอาริตงกุมบาพิโลพยาตกิงยายุเชธาเดเลสุโรอาริกาเมตงปัวบาลาพยาดีเอฐานะโชนียาสิโตเนียพิเดอาริกาจรอบาลาพยาริยาลูเลทองเลยาเนี่ยง่าเสนบรุตรูเยดีจนีเตรีดีมาเจรอดีตมิโอเปเอสราโลบิโอเรเอสราสุราตรูเนี่ยพูดบิโรมาเนี่ยแทนตัวตุรีลูเลยาอาลุงซีอันเนี่ยง่าเสตรงโปตัวเรการไม่ตรงโปตัวเพราะเอลิซาตุเตียวเทเบชีเดอาริมาตัวบาบิโอเดเลสุโรดีมาทารพิยาอิจิปลิงโกซิลิปิมาดิมาเอลิซากาอาริมาตัวปิโรมาทารพิยาเอปิวเปียเนโตจิปลิงโกเปียเลปรปิวปิงโพเตตัวราพิเดบาพิโลเลสุโรทารพิยาอิจิปลิงะปิวเปียเนเดดมาซาจุนตัดเยสาสองคันจีเซกุอังเงตเสมาอีติลาสินพีอาฮับเนตุมิพยาเจเจเบลจอทารพิยาจิปลิงะลุงวะเปียชิตัวเรอาริเปียชิตัวเรจิปลิงโกเปียเลปิวปิงโพเตพิยาตะคิงะเอลิซาโกไขนาพิเดสุโรกาเมตงโปตัวปิโรมาตะเฟมาบาลาพยาเยเนดีบาลาพยาอิจิเปียวเฮเลยาเนง่าเสตรูเย
ဒီဒီတေဒီနဲ့လေယာအားလုံးရှိရနဲ့90ရှိတယ်တစ်ဖက်မှာကျတော့အီလိုင်ဇာတပါးပဲရှိတယ်အဲ့ဒါကျတော့အီလိုင်ဇာဘာပြုတ်တယ်လဲဆိုတော့ကဲခင်ဗျားတို့ကပူမြဲတဲ့ခါကျတော့ခင်ဗျားတို့ပဲအရင်ပူဇော်တက်ကလောက်ပါခင်ဗျားတို့လောက်ပြီးမှကျွန်တော်လောက်မယ်ဆိုပြီးပြောပြီးတော့မှသူတို့ကတရိษံကိုတပ်ပြီးတော့မှဘာလာယူပယောဟေဒီယာဘုရားတင်စီမှာစက်ကပ်ပြီးတော့မှသူတို့ဘုရားတင်မှာစက်ကပ်ပြီးတော့ရှုတောင်းတယ်ရှုတောင်းပြီးတော့မှမနဲ့ပိုင်းကနေရှုတောင်းပြီးတော့မှငဲ့နေအထိသူတို့ရှုတောင်းတယ်သူတို့ကအီလိဇာဘာပြုတ်တယ်လဲဆိုတော့ကဲမင်းတို့ဘုရားရှိမှာရှုတောင်းပြီးတော့မှကောင်းကင်ကနေကြက်လာပြီးတော့မှမိကြက်လာပြီးတော့မှလူကျွန်းတော်ဘုရားတကက်ဘုရားခင်ဖြစ်မယ်ဆိုပြီးတော့ဂရိပြောထားတာဖြစ်တယ်ဆိုတော့ဘာလာရှိပြောဟဲ့ဒီကလေ50အတူတကွအော်ဟီပြီးတော့မနေ့ကလေးကနေဆူတောင်းပြီးတော့နေလေတိဘာမီလေချမလာဘူးအဲ့ဒါကျတော့အီလိဇာကခင်ဗျားတို့ဆဲလေပြီးဆူတောင်းခင်ဗျားတို့ဖယားအိပ်ပျော်နေရဖြစ်နိုင်တယ်ခီးတော်ရလေးဖြစ်နိုင်တယ်ဆိုပြပြီးတော့မှဆဲလေပြီးတော့မှဆူတောင်းပြီးငင်းနေဆောင်အထီရဘာမှထွမလာရခါကျသူတို့ပါလာတဲ့တန်ချောင်းလေးဒီနဲ့ဒီမှာကိုယ့်ရဲ့အည်ပြတ်တော်မှဒီချစ်ပြီးတော့မှတွေးရီထွက်တဲ့အထိသူတို့ကစက်ကတယ်ကောင်းကင်ကနေဗာမီမှအကြမလာဘူးသူတို့ပူဇော်တက်ကမှဒရိစာမေပါတယ်ငယ်နေပဲ3 နာရီလောက်ဖြစ်တဲ့ခါကျတော့အီလိုင်ဇာကေငါပဲလှုပ်တော့မယ်မင်းတို့ဖျားဒီဘာမှပေါ်မလာတဲ့ခါကျတော့ကျွန်တော်ပဲလှုပ်တော့မယ်ဆိုပြီးတော့မှအီလိဇာဒရိစာအကောင်ကိုသူတတ်တယ်သူတာပြတော့ထင်းပေါ်မှာသူကတင်လိုက်တယ်နောက်ပြီးတော့အဲ့အမေကြီးကိုတူခိုင်းပြီးတော့မှအဲ့ဒီမှာအဲ့ဒီတူတဲ့နေရာမှာထင်းထားပြီးတော့မထင်းပေါ်မှာဒရိစာရဲ့ဒီအတောက်ထားပြီးတော့မှအပေါ်ကနေရီလောင်းခိုင်းလိုက်တယ်ရီလောင်းတစ်ခါကျတော့အဲ့ဒီရစ်ပလင်ကြီးကရီကဝတ်လာတယ်အဲ့ဝတ်လာတဲ့ခါကျတော့အကုန်လုံးထင်းလဲဆွဲဆူတယ်တရိစာသားတည်းဆွဲဆူတယ်မြေကြီးတပင်လုံးလဲဆွဲဆူပေမဲ့အီလိုင်ဇာရီထလုံးပါဆိုပြီးတော့ရီလဲပူထပ်ပြီးတော့လောင်းခိုင်းပြီးတော့မှပလက်မှာရီအကုန်လုံးဝတ်သွားပြီးတော့အကုန်လုံးဆွဲဆူတယ်အဲ့ဒီမှာအီလိုင်ဇာအာဘီဟဖျားတခင်ဣဇဖျားတခင်ဇာကိုဖျားတခင်နဲ့ရှစ်မှန်တော့ဖျားတခင်ဖြစ်တယ်ဆိုရင်တော့ကျွန်တော်ရဲ့ရစ်ပလင်ကိုပူဇော်တက်ကကိုကိုရောစင်လက်ခံပေးတော်မူပါဆိုပြီးရှုတောင်းတဲ့ခါကျတော့ကောင်းကင်ကနေချက်ချင်းမိကြလာပြီးတော့မှအဲ့ဒီဇီဒီနဲ့ဝတ်နေတဲ့ထင်းဒီရောဒရိဆန်အသားဒီရောအကုန်လုံးမိလောင်ပြီးတော့မှဇီဒီလည်းအကုန်လုံးခံသွားတယ်အဲ့ဒီမှာဣတိလလူမျိုးတွေကဘာပြောတယ်လဲဆိုတော့အဲ့ဒီဥစ္စာမင်းတဲ့ခါကျတော့ဣတိလလူမျိုးတွေကလူအပေါင်းတို့တည်မိလင်ပြောဝစီထာဝရဘုရားတည်ဘုရားသခင်ဖြစ်တော်မူ၏ထာဝရဘုရားတည်ဘုရားသခင်ထာဝရဘုရားတည်ဘုရားသခင်ဖြစ်တော်မူဟုဝန်ခံကြ၏တဲ့အဲ့ဒီမှာဘာလာဘုရားကိုကုကွယ်မလားထာဝရဘုရားကိုကုကွယ်မလားဆိုပြီးတော့စိတ်ဇဝီဇဝရှိတော်သူအားလုံးတွေကကောင်းကင်ကနေမြည်ကြလာတာကိုမြင်တွေ့တဲ့ခါကျတော့ထာဝရဘုရားတည်ဘုရားသခင်ဖြစ်တော်မူ၏ဆိုပြီးတော့ဝန်ခံပြီးတော့အားလုံးထာဝရဘုရားသခင်ကိုပြန်လေပြီးတော့ကိုယ်ကိုယ်ကြရတယ်ဆိုတော့ကျွန်တော်တွေ့ရှိရတာဖြစ်တယ်ဆိုတော့ဒီကနေ့ကျွန်တော်ပြောချင်တဲ့အရာကဒီအေလိဇာရဲ့ရစ်ပလင်ကအဟောင်းကိုပြန်လေပြီးပြောပြနေတာဖြစ်တယ်ရစ်ပလင်ကရှိပြီးသားဖြစ်တယ်ပြိုပြက်ပြီးတော့မှဣတိလရှင်ဖင်အားနဲ့သူ့ရဲ့မိဖုရားအဖြစ်အဲ့ဒီရစ်ပလင်ရဲ့ပစ္စည်းပြီးတော့မှအီလိုင်ဇာကပြန်လေပြုတ်ပြနေတာဖြစ်တယ်ဆိုကျွန်တော်ဒီကနေ့ရစ်ပလင်ဆိုတာကျမ်းစာထဲမှာကပ္ပအိုကျအခန်းကြီး10အခန်းငယ်20မှာနောအေကြီးလွန်မှုပြီးမှနောအေကရစ်ပလင်လောက်တယ်ပူဇော်တက်ကလောက်တယ်ဆိုတော့ပထမဦးဆုံးတွေ့ရတာဖြစ်တယ်အဲ့ဒီနောရဲ့ရစ်ပလင်ကိုဘုရားသခင်အဘိဓိပေးပြီးတော့မှဘာပြောတယ်လဲဆိုတော့နော့နောမှာတဲ့တကဘာလုံးမှာရီလောမိုချင်းလုံးမရှိရဘူးဆိုပြီးတော့နောအေရစ်ပလင်ကိုဘုရားသခင်ကလက်ခံပြီးတော့အပြည့်ပေးတာဖြစ်တယ်ဒုတိယအာဗျဟံရဲ့
ยิบลิงอาบีฮังกาขานัมปีโอตัวปีเดียวมาอุรมิโอเนี่ยช่วยประขานัมปีตัวข้าจะรอพยาตะคิงโอเสกเดกบ่าวจังขันจีเซนิขันคนนี้มาปูจอตะกะโลประเสกเดข้าจะรอพยาตะคิงบาจุเตเลสรออาบีฮังดีปูจอตะกะโลตัวเนี่ยกูตีเนี่ยตีเมียวกงาปีเมสุบรออาบียิบลิงกูพยาตะคิงกงชีลาปีเดตาตียาอิจักอะไรตัวยิบลิงโลประบ่าวจังขันจีเนี่ยเสชอขันเนี่ยเสมายิบลิงโลประพยาตะคิงสิมาเสกปีเดมาอารีอิจักยิบลิงโลตัวเนี่ยมาจิรุนตูประมาอามาตียาเนี่ยพยาตะคิงเบเตเปตัวเนี่ยพี่ตัวเปโลดาพี่เดมโนปรยิบลิงเซลล์เดลูวามอสีพี่เดอามเลลูมิวรีเนี่ยสิตายปรอมินตัวข้าจะรอพร้อมเนี่ยจะอังคันจีสกุนิอังคันเงเซงามามอสียาสิตายปรอมินปรนับไปมายิบลิงโลปรไอ้ดิยิบลิงพิอาติกิเลขาปรมอสีสิมามอสีอามเลลูมิวรียากบาสุงติตายองง่ายยังตัวพี่แม่ง่ายเบต้แม่สุมอสีกรีปิดาพี่เดมสุดท้ายนี่กินแบบไม่ชินเลยสุดอ่ะพยาตะคิงลูตารีพยาตะคิงจุงจีโตตูรีพยาตะคิงเนี่ยอตุดก็ไม่แต่พ่อเนี่ยโตเนี่ยเนี่ยพยาตะคิงกรีโดจะสิโตเนี่ยก็ตัวยิบลิงปูจอตะกะโลโตเนี่ยมาเป็นพี่เดมไอ้ส่วนนี้กินจะน้องอาลงอตินตามีจะน้องขวาเปียชิบาร์ยิบลิงสุราพยาตะคินเนี่ยยิบลิงสุรา place of sacrifice พยาตะคินเนี่ยมิมิเซกตัวเนี่ยสุบิโรอเดเปพุสุราพี่เดมแต่มองเทมาจะรอเยรูซาเล็มพยาเจ้ามาเบลูเรียพยาสิคูประกุกเบเมเป็นตะโกเตนี่นอกไปมาจะรอพยาเจ้าตามกาบูอีมาเลพยาสิคูเดทับบินเนี่ยไตมาเลพยาสิคูเดอะไรก็จะนอดิกินี่อาลุงอดีตยุนดามีอาจารย์ขวาไปชินะท่านนั้นชมอัตตะกองอดีตดามีอัตตะกองดีจะนี่จะเอาอย่างที่ต่อตัวอาลุงขวาไปชินะจนยุงที่ต่อตัดมีรีอัตตะมาอาชีพส่งต่อเนี่ยพยาตะกี้เนี่ยไม่แต่พยาเนี่ยก็รอพยาจงเลยมหบูนอกจากเบ็ดมันเราจิตอะไรมหบูมิติดต่อเนี่ยมิพยาตะกี้เนี่ยเสกกูก็ตัวเนี่ยตายอ่ะจนตัวยิบลิงผิดเองนอกจากพยาตะกี้เนี่ยไม่แต่ยาพอยปรมาส่งตัวเนี่ยตัวยาพยาตะกี้กรีดจะสินายไม่เนี่ยมิยิบลิงที่สิตัวเนี่ยผิดเองอะไรจงอธินยุนดามีจิงจุดตัวมีมิอัตตะมาอาชีพยาที่พิเศษไม่ยาที่พิเศษอาชีพที่พิเศษอาชีพที่พิเศษนี่สิ่งนี้ใจนายใจเสกันใจอ่ะพยาตะกี้อตุเสกพูดมิสิปลิงโกอติเปียเลเปียบิงเจ้าพูดจะนอดีกินความเป็นชิบาร์ส่วนอันนี้สิปลิงมาดีมาอิเลจะสิปลิงมาบาริปาตเลสรออตุยโรปาเรจีเลปาเรติตาปาเรเมมุงเลปาเรโนปุโรกองกิอาเนี่ยเจลาเรมีปาเรอันนี้สิปลิงเนี่ยมาปาติโตอายาดีปามาตาลีพยาตะคิงะเลขาดาพี่เดแล้วส่วนนี้กินส่วนมิเมจิปลิงก็อติเปียวปีนี่เนี่ยมาเมสุเมียจะโนอัตตะมาบามิสุเนี่ยจะโนอัตตะมาบาลูอาเชชิดเลอาริพยาตะคิงบิดเปโพด้วยมิสุเนี่ยจะโนอัตตะมาบาลูอาดาชิดเลส่วนจะโนดิกินความเป็นชินะพี่เดอาริมิเมอัตตะมาลูอาโตอยายิปลิงด้วยรอพยาตะกี้สิมมาเมตังอภินงตายาพูเลมตามาลูอเดนอบพยาตะกี้สิมาเปตินเปทัยโตเสปุตุปุริเลมังกันเนี่ยพยาตะกี้อินโดมายูสงลาปิโรมาเปพูเลลูอเดนอบพยาตะกี้สกานาทองปิโรมามากองโตอภิดูสะลงสุงกสุมเปปิโรมาพยาตะกี้สิมาโอเชตองปันสิงาเปพยาตะกี้สิมาสกพูเลอิมตามาลูอเดอะไรส่วนนี้กินว่าพิเศษสระทิ้งยิบลิงโกอาชีพโตอายาพิอาสาทุลมีอากูฮาเลลูยาพยาตะกี้เนี่ยไม่แต่อายาพ่อยมีอาชิงโก
achato ayapile meta pelo the ma the asatolo miabu aram jono di kini ba pyuchin de le so do mimi atata ma abyan keto Elijah keto ametan sudong chin ne jasa phat chin ne apio chetong pa chin ne no pero mimi atata phya ti se ma set no jumi anan chin aphi nisi ni dai mimi sipiling ko ati pyo pin sia ong sa putu pu ma pe chin aphi anong sa pe da la ling ya pyo chin aphi anong sa pe da la tu ta pa apo manalo sai si chin aphi anong sa pe da la no pero tu ta pa ne yang phi chin aphi mimi sipiling ko anong sa pe da la ara jong mimi sipiling ko anong sa pe ne to ayari alung ko phe sia pho atwa jano di kini patama achet ni ne jano khwa pe chin na phi ba deဒုတိယအချက်အနေနဲ့မိမိရစ်ပလီဆိုတော့ကဘလောက်ထိအရေးကြီးတယ်လဲဆိုတော့အီလိုင်ဇာရဲ့ရစ်ပလီအနာမှာရှိတော်သူတွေကစိတ်ဇူဇူဇွာရှိတော်သူတွေဖြစ်တယ်။ဒါတော့ဖျားကိုကိုယ်မလားဘာလာဖျားကိုကိုယ်မလားဆိုပြီးတော့စိတ်ဇူဇူရှိတော်သူတွေဖြစ်တယ်။အဲ့ဒီစိတ်ဇူဇူတော့ရှိတော်သူတွေကElijah Egyptli ကိုကြည့်ပြီးကောင်းကင်ကနေမြည်ကြလာတဲ့ခါကျတော့ဘာပြောတယ်လဲဆိုတော့ဒီမှာသာရဖျားတီဖြစ်တော်မူသာရဖျားတီဖြစ်တော်မူဆိုပြီးတော့သူတို့ကဖျားသခင်ကိုလက်ခံပြီးတော့ယုံကြည်လာကြတယ်ဆိုတော့ဒီကနေ့ကျွန်တော်ဘာပြောချင်တယ်လဲဆိုတော့အဲ့ဒီစိတ်ဇူဇွာရှိတော်သူတွေမယုံကြည်တော်သူတွေရ Elijah ရဲ့ရစ်ပူရောချင်းကိုကြည့်ရှုပြီးတော့မှဖယားတခင်ယုံကြည်လာတာဖြစ်တယ်ဒီကနေ့ကျွန်တော်ခွန်အားပေးချင်မစ္စရင်ကျွန်တော်အသက်တာမှာဖယားတခင်ရှိမှာရှစ်မှန်တော့ရစ်ပူရောတက်ကလုံးမယ်ဆိုရင်မစ္စအသက်တာမကဘူးမိသားစုအသက်တာတာသမီးအသက်တာဆွေမျိုးအသက်တာမယုံကြည်တော့သူများအားလုံးဒီလေမစ္စရင်ကျွန်တော်ဆက်တော့ရစ်ပူရအဖြစ်ဖယားတခင်ရှိကိုပြန်ပြပြီးတော့ခေါ်ဆောင်လို့ရတယ်ဆိုတော့ကျွန်တော်ဒီကနေ့ဒုတိယအချက်အနေနဲ့ကျွန်တော်ပြင်လိုက်ပြီးတော့ခွန်အားပေးခြင်းလာဖြစ်တယ်။တချို့သောယုံကြည်သောသူတွေကကျွန်တော်တို့ကမိမိရှိပလင်လေးလုံးဝမရှိဘူး။ကိုယ်တည်းဆိုပြီးကျွန်တော်မယုံကြည်သောသူဆိုပြောတဲ့လူတွေကအင်ကောင်းကောင်းဆောက်ပြီးဆိုရင်တော့သူတို့အင်တိုင်းမှာသူတို့ဖျားတည်တယ်။နိယောညယောပန်းထုတ်ပြီးတော့သူတို့ဖျားရှိမှစက်ကတယ်။ငငယ်ကလေးနဲ့ဒုထုတ်ပြီးတော့မှစက်ကလာတဲ့ခါကျတော့ကြီးပြလာရင်သူတို့ကအင်မတန်မှဒီသူတို့ရဲ့ယုံကြည်ကိုချင်းမှာအင်မတန်မှခိုင်မြဲတော့သူတွေဖြစ်လာတယ်ကျွန်တော်ခရီးယာန်တွေကျတော့အင်မလေးဖျားရှင်လည်းမရှိဘူးဆုတောင်းခံလည်းမရှိဘူးမိဘတွေရဲ့တာသမီးတွေနဲ့ဆုတောင်းပြတော့မစက်ကတယ်လည်းမရှိဘူးမိဘတွေဆုတောင်းတဲ့လေတာသမီးတွေတခါမမိန်ဘူးတနည်းကနေ့မှာပဲကျွန်တော်ဖျားရှိခိုးပြီးတော့မှအဲ့ဒါမှကျွန်တော်တာမအဖြစ်ပြလာတယ်အဲ့ဒါမျိုးပုံစံနဲ့ဒီကနေ့ကလုံးဝလူဒီကိုဆက်ခလို့မရဘူးအဲ့ဒါကြောင့်ကျွန်တော်ဒီကနေ့ယုံကြည်တော်သားသမီးများမိမိအင်တိုင်းမှာမိသားစုရစ်ပလင်ကိုပြုလုပ်ဖို့တဲ့ကျွန်တော်လည်းခွန်အားပေးခြင်းတယ်ဟာလေလုယာသားသမီးတွေရဲ့မျက်စိမှာကျွန်တော်စာအုပ်ဖတ်တော့စာထဲမှာတွေ့တာသားသမီးရဲ့မျက်စိမှာတဲ့တွေ့ရှိပြီးတော့မှစိတ်ချမ်းသာဆုံးသောအရာကတော့မိဘတွေရဲ့ဒုထောက်ဆုတောင်းခြင်းပဲဖြစ်တယ်တဲ့ဒါဆိုရင်သားသမီးတွေကိုကျွန်တော်တို့ဆုတောင်းခြင်းအဖြစ်လွှမ်းမိုးနိုင်တယ်လားကောင်းသောအခြင်းအဖြစ်လွှမ်းမိုးနိုင်တယ်လားဖယားတရားနဲ့အသက်ရှင်ခြင်းအဖြစ်သားသမီးတွေကိုလွှမ်းမိုးနိုင်တယ်လားကျွန်တော်တခါတလေကျတော့ကျွန်တော်တို့အင်ဝဲတဲ့အင်ဂျာအဟာပင်စီပြတော့မှဘာအမျိုးထိုးပြတော့မှရှက်တီဒီကောင်းကောင်းလို့ပြတော့မှကောင်းပင်စီနေကျွန်တော်ကာဝဲတဲ့ခါကျွန်တော်ငိပမှာဆိုလို့နေ့တိုင်းအဲ့ဒီကောက်ရည်စေးပြတော့ပြန်တတ်တယ်တိုးတော့ဖယားတခင်နဲ့ဆက်ကဖို့ကြတော့မိဘတတ်တာပြေလေးပြတော့မမဆင်းလို့မရှိဘူးကျားစားလေးမဖတ်ဘူးဆွေလည်းမတောင်းဘူးဒီနေ့ကနေ့ပါပဲကအစင်လာအတိုင်းဖယားကြောင့်တော့တယ်ဆက်ကဆင်းလည်းမရှိတဲ့ခါကျတော့မိမိအသက်တာမှာခွန်အားအများကြီးနေပါလာတဲ့ခါကျတော့တားသမီးတွေအတွက်လေတခုမှပြုတ်ပြီးပြုံးလေးဆရာတခုမှမရှိတော့ဘူးအဲ့ဒါဆိုကျွန်တော်ဒီကနေ့မိသားစုတိုင်းမိမိကိုခန္ဓာချက်တားကယူဆိုင်တယ်အလားပင်နေ
စပီလေးဖြုံးတယ်မိကလေးလင်းတယ်မိမိရဲ့ကိုယ်ခန္ဓာပျက်စီးနိုင်တော့ကိုယ်ခန္ဓာလှပဖို့အတွက်ဒီလောက်အကူချက်ခံပြီးတော့မှပြင်ဆင်ရတာဖြစ်တယ်တိုးတော့မပျက်စီးမှုစုနိုင်တော့ထာဝရအတ္တရရှိပြီးတော့ဘုရားသခင်နဲ့မေတ္တာဖို့ဖို့ကြတော့ကျွန်တော်တို့ကတနေ့မှာ9မိနစ်တော့မှအချိန်မပေးတဲ့ယုံကြည်တော့သူအများကြီးကျွန်တော်ရှိတယ်အဲ့ဒါကျွန်တော်ဒီကိစ္စကပြောချင်တယ်လေဆိုတော့ဘုရားသခင်ရှင်နဲ့ခွန်အားရခြင်းနဲ့ဆိုရင်ဘုရားတရားနဲ့အသက်ရှင်တယ်ဆိုရင်တပတ်မှာတစ်ခါဘုရားကြောင့်တော့ရင်လည်းလုံးဝမလုံလောက်ဘူးမိမိအင်တိုင်းမှာမိမိအသက်တာမှာဘုရားသခင်နဲ့ဆက်ကပ်ဖို့အတွက်မိမိရဲ့ဇစ်ပလင်ကိုပိုင်ဇစ်ပလင်ပြုလုပ်ဖို့အတွက်အင်မတန်မလိုအပ်တယ်နောက်ဆုံးအနေနဲ့ကျွန်တော်ခွန်အားပေးချင်တာထန္တရမှာဘုရားကြောင့်တစ်ခါပြောပြီးပြီဆရာမကြောင့်သူမလေးတွေကိုမေးတယ်ကဲမင်းတို့ငါတပည့်တွေမင်းတို့ဘာဖြစ်ချင်တယ်လဲတဲ့မင်းတို့ဖြစ်ချင်တဲ့ဥစ္စာဆရာဝန်ဖြစ်ချင်တယ်လားအင်ဂျင်နီယာရင်ဖြစ်ချင်တယ်လားကဲဒါတမီးတွေမင်းတို့ဖြစ်ချင်တဲ့ဥစ္စာငါ့ကိုပြောပါဆိုပြီးတော့မေးတယ်သူတို့ဆရာမကြောင့်သူမလေးတယောက်ဟာမတထပြဆယ်နှစ်တောင်မရှိသေးဘူးဆရာမတဲ့ကျမဖြစ်ချင်တာတော့တယ်လီဖုန်းဖြစ်ချင်တယ်တဲ့သူတို့ဆရာမအကြီးတယ်မိဘဖြစ်လို့တယ်လီဖုန်းဖြစ်ချင်လေဆိုပြီးတော့ကြတော့ကျမတယ်လီဖုန်းဖြစ်ချင်တာတဲ့ကျမတယ်လီဖုန်းဖြစ်မယ်ဆိုရင်တဲ့အမေနဲ့အဖေကမဲခင်မှလည်းကျွန်တော်ကိုကြိုင်မယ်ထတာနဲ့ချက်ချင်းကျွန်တော်ကိုကြိုင်မယ်အားတစ်ချိန်မှလည်းကျွန်တော်ကိုကြိုင်မယ်မအားတစ်ချိန်မှလည်းကျွန်တော်ကိုကြိုင်မယ်ကျွန်တော်ကိုဒါကြည့်ဆိုင်မယ်အဲ့ဒါကြောင့်ကျမအဖြစ်ချင်းဆုံးကတော့တယ်လီဖုန်းပဲဖြစ်ချင်တယ်တဲ့ဒီကနေ့ဇုံချီတော်သားသမီးများအသက်တာမှာဒီကနေ့ IT ခက်ရောက်လာတဲ့ခါကျတော့လူတိုင်းကတယ်လီဖုန်းလေးကင်နေနေရာတိုက်မှာသို့တော့အခုကျွန်တော်တို့ကကျွန်တော်အပါဝင်ကျွန်တော်ဖျားတခင်ကတခါကြီးကျတော့တယ်လီဖုန်းအစင်းလောက်တော့မှမရှိတော့ဘူးလားလို့စဉ်းစားခြင်းရှိတယ်တယ်လီဖုန်းကန်ဖို့ရကျွန်တော်အချင်းအများကြီးစစ်တများချင်းပေးတယ်သို့တော့တယ်လီဖုန်းကျတော့ဒါလှပါပြီးတော့မှကိုင်းလို့လည်းကောင်းတယ်နင်းနေပစ္စည်းတော့မှချက်ချင်းသွားပြီးနေကျန်းစာအုပ်သွားတွေ့သွားကြည့်ပြီးဆိုရင်တော့တပတ်မှတစ်ခါတော့မှမလာဘူးဖုန်းဒီကုန်းတဲပြီးတော့မှဘေးကနေစားတော့မှလည်းမသိတော့ဘူးအဲ့တော့ကျွန်တော်ဒီကနေ့ကျွန်တော်ပါဝင်အားလုံးအေလိဇကပြိုပြက်နေတော့ဇစ်ပလင်ကိုပင်စင်ပြီးတော့မှဣတိလလူမျိုးတွေကိုထာဝရဘုရားရှိတော့ဆွဲခေါ်လာတဲ့အတိုင်းမိမိအတ္တတာမှာနေ့စဉ်နေ့တိုင်းကိုပိုင်မိသားစုမှာကိုပိုင်နဲ့နောက်ပြီးအင်ထုံစုဇစ်ပလင်ကိုတိဆောက်ပြီးတော့မှဘုရားတင်ရှိမှာအချင်းယူပြီးတော့မှစက်ကကြပါစို့ဒုတိယအနေနဲ့တော့မိမိရဲ့ဇစ်ပလင်အဖြစ်မိသားစုနဲ့တာသမီများမယုံကြည်တော့သူများလည်းဘုရားတင်ရှိတော့ပြန်လေပြခေါ်ဆော်လာနိုင်တယ်အဲ့ဒါကြောင့်နေ့စဉ်နေ့တိုင်းမိမိရဲ့ဇစ်ပလင်ဘာလို့အနေတယ်လဲဘာဖြစ်လို့ဘုရားသခင်ကဆုတောင်းတာအဖြစ်မပေးတာလဲဘုရားသခင်ကအမရလို့လားကျွန်တော်အမှုတော်ဆောင်လုံးကဘယ်လိုဖြစ်တာလဲကျွန်တော်မိသားစုဘယ်လိုဖြစ်တာလဲဆိုပြီးတော့မိမိရဲ့ဇစ်ပလင်ကိုနေ့စဉ်ပြန်လေပြီးတော့လန်းလန်းဆန်းဆန်းနဲ့ပြုတ်ပြီးတော့မှဘုရားသခင်စီမှာစက္ကန့်ဖို့အတွက်နှုတ်ကပတ်တော်အဖြစ်အနည်းငယ်ခွန်အားပေးခြင်းတာဖြစ်ပါတယ်မိမိဇစ်ပလင်ကိုအတိပြုတ်ပြင်ကြပါစို့ဆိုပြီးတော့ကျွန်တော်ဒီကနေ့ခွန်အားပေးခြင်းတာဖြစ်ပါတယ်ကျန်တော်သားသမီးရောက်တိုင်းပေါ်မှာရှုဖျားသခင်ကောင်းချီးချပေးပါစေကျေးဇူးတင်ပါတယ်